ဟုတ်ပါဗျာ။ငါပြောလို့လည်းမရဘူး။ဟုတ်ပါဗျာ။ကိုယ်ကတော့သဘလျံကိုယ်ကလိုက်ပြော။
妈带不带不累。哎，这个龟毛。刚刚批吧的，不都嘛拿我们批吧的，喏，我弟，都在我哥嘛都标呢，哪里标呢？你叫我谁去吧？哦，他看见呢，俺都爷比较彪嘞，都要彪。好牛古了，古了的，人家都是在当娘的，没有人家多几嘞，好嘞，好嘞，都几嘞，先不还没几嘞，平的，哎，好嘞，几爷，哎，你的对了，好了，啊。好嘞，你来你，那种那种邻居嘛，那个，对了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 ，对7 3吧，别，走，三百八。喂呢？喂呢？喂呢？我们离近了呢。对呀，我刚讲，你干啥呢？哎哎，放过。SC 进了。漂亮。喂喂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 我也不知道我也不知道我也不知道我7-3吧，别。好吧嘞。好嘛嘞，哥。喂。喂吧嘞。喂吧嘞。No。喂嘞。对，不错呢。超级年这边输着，哎呀，有点慢呢呗，就有点慢呢吧。快三嘛，三分不到啊，一个。有点，我感觉有点慢呢呗。看到吗？是不？你们一来两慢吗？慢三分嘛呗。咱们家里多少年纪大了呗？好嘞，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 好
7 7 ပါမယ်။ ကလေးမောက်တကယ်မရှိရတော့ပါဘူး။ဟုတ်ကဲ့။အေးဦးကဘောမှာကြည့်နေ။ရာယူမေ။ရာယူမေ။စောအောင်။ကောင်းတယ်ကြပြီ။အေးစစ်ဖြစ်သွားပါကြ။အေးစစ်ပါလား။ အထောက်ဒီစီရတော့အေးတော်စင်ရတော့စစ်ပါဗျအဲ့ဒီလိုကြီးပြန်တယ်မလားဟုတ်ကဲ့ပါကိုရကြီးဘာကြီးဘာမှလို့ပြောပြပါလို့ဟဲ့ဘာဖြစ်ပါလဲဗျာငါဘာ ပါပါရေခါတာပါအဲ့ဒါပါနိုင်စစ်ပါဗျာသောစာပေကတော့တောက်လျှောက်ကိုပေါက်နေတာပြန်တွေ့ရတယ်ဗျာအေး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 
ได้จอดไปมั้ยดิแล้วสิลูกครับครับเอาไปๆคุณเจอมันนี่ติ้งข้องนี่มาครับไปเลยไปเลยตรงเนี่ยไปตรงอ่ะจอดเลยครับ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 
အဲ့ဒီလိုလိုက်နေနေပါမှာအဲ့ရပါဗျာဘောရအင်းရနာတယ်ဟုတ်ကဲ့ဗျာတော်တင်ရပါဗျာဟုတ်ကဲ့ဗျာဟုတ်ကဲ့ဗျာစစ်တမ်းပါဗျာတော်တင်စားပေးပါဗျာစီးစီးအထောက်ကြပါဗျာဟုတ်ကဲ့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 ဗျာအဲအထောရဲ့ခြောက်ရင်းကိုတော့တော်တင်ပုတ်သွားတာမြင်တွေ့ရတယ်ကလေးလေးနဲ့ပိုကြိုက်ပါတယ်ခင်ဗျာလက်ကိုတော့ကလေးလေးတော့လက်ကတော့နေရောက်ပြီဗျာဗျာဒီဘေးကကောင်းအောင်ပဲကြည့်လိုက်ကြာတာအောင်မကြည့်နဲ့တော်တော်ညောင်းနေပြီအာစီစီတော့ပြင်လို့ဗျာဆက်စီတန်းဆက်ပြင်ပါပဲဗျာဟောကြာဟောကြာဟောကြာဆက်ပြင်ပါဗျာအကြရဲဒါမဲ့လက်ဆက်ပြင်ပါဗျာဒီဝင်လာပြီဘာတော့လဲဘာဆက်ပြင်ပါဗျာ11 7ဖြစ်တော့ပါဗျာဟောမငန့်ငယ်ကျေကျေဟုတ်ကဲ့ဟုတ်စားပေးပါပဲဗျာ။အားရရှိပါရဲ့ဗျာ။ဒုက္ခပါဝမ်းဆဲပါဗျာ။ကိုလေးထွန်းရရှိပါရဲ့ဗျာ။ဒုက္ခမီးရမ်းမီးပြီ။မင်းမီးပြီ။ဘာလဲ။ကောင်းတော့တိုက်လို့မရဘူးဗျာ။ဒီဘက်ကတော့ညတစ်ချောင်းပဲတစ်ချောင်းပါဗျာ။ Bye bye. Bye bye.အေးကဲတော့ဒီမှာညာနေမြန်ရှေ့ကွက်ချတဲ့နေရာမှာတိကျမှုမရှိတဲ့အတွက်ဒါဆိုရင်တော့နောက်သမတ်ပေးလိုက်ရပြန်ပြောတွဲ7ဖြစ်တော့ပါပြီလိမမေးလိမယူလိုက်ခါလဲလောပါတော့ဘူးလက်ထဲကောဒုက္ခပြည်နေတယ်ဒုက္ခပြည်ဟုတ်ကဲ့ပါဘာတော့တော့ကျောင်းပြန်တယ်တွေ့ဆဲပြပါဗျထော့စားပြပါပဲဟုတ်ဆဲပြပါဗျဟုတ်7ဖြစ်သွားပါဗျဟုတ်ဆဲပြပါဗျဆဲပြပါရာယူလေးရာယူလေးလေးဟုတ်ဆဲပြပါဗျ
7ဟုတ်ပါဗျတော်စင်စားပြပါဟဲ့ဒီဆိုရင်တော့အေးဟုတ်ဖြစ်တော့ပါဗျအေးဟုတ်ပါဗျအေးဟုတ်ပါအေးဟုတ်ပါဒါတော့ဆက်ထားရဲ့ရှိပါရဲ့ဘောလည်းရွာလာတော့မြေကဟေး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 ဆေးစကေးရတော့စကေးတော့ကောင်းတယ်ဗျ1 8ဖြစ်သွားပါပြီဗျไหวมาเปียไหวมาเปียไหวมาแล้วไหวจ้าโอ้ยอย่าช้าเสียอตรอมาเนี่ยว่ะเอาดิรู้ว่าเนี่ยโดนมาดิทำไมล่ะทำไมล่ะดิจิอ่ะตะจีเลยเอ๊ะตะจีเลยจะต้องมาเข้าอูเนี่ยโดนเดียวอ่ะตอนนั้นก็มาแล้วเย่กูน่ะกูมาเสียอยู่อ่ะกูมาเสียอยู่อ่ะคือส่วนเนาะโตเนครับครับกูวันปวยก็တော့แกกูไอ้เจ๊เนี่ยชื่อละเว้ยเนาะไอ้ตะเรียก็တော့ขาวเล้นี่เบญายิ้มพี่แล้วปวยกูอาเป็นนี่ล่ะไปได้เว้ยครับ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 ไอ้บาเนี่ยครับไอ้บาเนี่ยแกโคเมียก็โคเมียก็เชิญนี่บ่กล้าน่ะเนี่ยตุ้ยอ่ะเลยครับเนี่ยก็สระกูเนี่ยก็เข้าไปนี่บาเนี่ยก็สระกูตัวนี้ครับเนี่ยก็เชิญเดียวกูเห็นโหดอ้าวอ้าวโหดแล้วก้าวเนี่ยถ้าก้าวตรงมั้ยဟုတ်တော့ကောင်းတယ်လားဆက်ပါဆက်ပါဆက်ပါဟမ်ဟုတ်တော့ပါကဲစပါဗျာ point 8ပါဗျာစိတ်စားပြပါ90 90ငါကရုံနေမှာအဲရုံပြီးတာပဲဖြစ်ခုနကကြီးတော့မခက်ရဲဘူးလားဟုတ်ဟုတ်ဆုံးပါပါဗျာကဲဒီဆိုရင်တော့ကျွန်တော်ပြောနေစီပါပဲတောင်းပါစီအထောကတော့တော်စင်းကို21ချက်ပြန်ပါတော့အနိုင်ရရှိသွားပါဗျာလိုင်းပေါ်မှာကြည့်ရှုရဲပတ်ကြော်ရဲဝါလာချင်းဒီကိုရအောင်မင်္ဂလာညနေခင်းပါကိုမင်းကုန်တော့ပါတယ်ကိုမင်းဟုတ်ခွဲနေပါတောင်းနေဦးတောင်းနေဦးဟုတ်ကဲအားလုံးပဲကျေးဇူးတင်ပါတယ်ဗျာဟုတ်နေရောင်းနေရတောင်းတော့မလားပြန်ဦးလေကောင်းနေရောင်းကုန်ပြန်ပြီတကယ်ကြီးကဘယ်လိုကြောင်